ောင်မြင်ခြင်းရဲ့လှုပ်ရက်ချက်မှာ20ရာခိုင်နှုန်းသာစွန့်ရည်ဖြစ်ပြီး80ရာခိုင်နှုန်းသည်မဟာပြိုဟာနဲ့ပဲဆိုင်အရေးကြီးတဲ့စွန့်တီထွင်စွန့်ရည်3ရက်လူတိုင်းမှာရှိရမှာဖြစ်ပါเนาะအဲ့တော့စွန့်ဦးတီထွင်လို့ခေါ်တဲ့စကလုံး3လုံးပေါင်းထားဦးချင်းစီရဲ့စွမ်းအားတွေများစွာလိုက်ပေါင်းလိုက်ရင်လုပ်ငန်းရဲ့ business power ကြီးကိုဖြစ်စေတယ်။အဲတော့ဒီနေ့ business power အင်အားကြီးမားတဲ့စီးပွားရေးလုပ်ငန်းများတိကျအောင်မြင်တာပဲ။နိုင်ငံရေးသမားတယောက်ကနိုင်ငံခေါင်းဆောင်တယောက်ကအားသည့်ပြည်သူပဲ။ဒါကြောင့်စီးပွားရေးလောကရဲ့ business leader ရဲ့အားသည့် customer ပဲ။ဟုတ်ပြီနော်။ဒါကြောင့်မိမိ customer များအောင် more customer more business စီးပွားရေးနဲ့ပတ်သက်ပြီး customer များများဖြစ်အောင်ပြင်ဆင်ဒါ0ဖြစ်စေကမူ hero ဖြစ်အောင်လုပ်လို့ရပါတယ်။เนาะ0ဒေါ်လာ million နဲ့စရင်တော့မှ money 0ဒေါ်လာ money နဲ့စရင်တော့ဒေါ်လာ1 million အဆင့်ထိဖြစ်အောင်သွားလို့ရပါတယ်။ပတ်စံရှားနိုင်ပါတယ်။ဒါပေမဲ့အဲ့ဒီ나ခြင်းနဲ့စိတ်တရားနေတွန်းအားဖြစ်နေရမယ်။နောက်ကွယ်ကတွန်းအားတွေဖြစ်နေရမယ်။ပြောင်းလဲခြင်းနဲ့ဆန္ဒတွေသည်နှိုးကြားနေရမယ်။အဲ့လိုမဖြစ်ရင်တော့မရ။ဘလောက်ကြီးမြန်မာနိုင်ငံအခွန်အလမ်းရှိရှိမရ။အခွန်အလမ်းနဲ့မရှိပါဘူး။အဲ့ပိန်းနဲ့ရှင်းရပဲဆရာတို့အလုံးအခွန်အလမ်းပေါ်ပေးသွားတယ်။เนาะဆရာတို့လူတိုင်းလူတိုင်းကသာဆရာတို့လို့အကုန်လုံးအောင်မြင်မယ်ဆိုရင်အကုန်လုံးအောင်မြင်နေမှာပေါ့ဒါပေမဲ့မဟုတ်ဆိုတော့အဲ့ပိန်းနဲ့ချင်းကဆရာမြင်တာအသက်ပဲဒီပိန်းနဲ့ချင်းကိုဆရာတို့မယူတော့တော့မရဘူးဒါကြောင့် 1 million experience အရာတော့ဆရာတို့ပိန်းလိမ့်ပြီးတော့ခံနိုင်အောင်ပဲအားလုံးအားပေးတယ်ဒါကြောင့်အခုအားလုံးမေးကြည့်ပဲပေါ့နော်ဘဝနာတဲ့သူများဘယ်နှယောက်ရှိတယ်အခုချိန်မှာဘဝနာနေတဲ့သူများရှင်ကျေးဇူးရဲ့လက်လေးထောင်ပေးကျေးဇူးရဲ့လက်လေးထောင်ပေးဘဝနာနေတဲ့သူများဘဝနာနေတဲ့သူများလက်ထောင်ဟုတ်ပြီနော်ဘောကနာနေတဲ့သူများလက်ထောက်အဲ့ဒါဆရာအားလုံးအတွက်ပြောင်းလဲရေးအကျင့်ပဲပြောင်းလဲဖို့အတွက်အားပေးတယ်နော်အဲ့ဒါအဲ့ပိန်းကိုကျေးဇူးတင်ပါတယ်အားလုံးလက်ထောက်တဲ့သူများပြောင်းလဲနိုင်ကြပါစေနော်လက်တွေတက်တည်ပြလိုက်ပါမီလီယံနာတွေဖြစ်ကြောင်းအောင်မြင်တဲ့သူတွေဖြစ်ကြောင်းချမ်းသာကျေဝတဲ့သူတွေဖြစ်ကြောင်းတက်တည်ပြဆရာတော့ဟိုဘသူ့အောင်မနိုင်ခြင်းလို့တော့မဟုတ်ငါလုံနိုင်နေဆိုတော့တက်တည်ပြဆရာအထင်သေးတဲ့သူတွေကိုဆရာလုတ်ပြနေဆရာအထင်မကြီးတဲ့သူတွေကိုလည်းလုတ်လုတ်ပြနော်ဆရာဖြစ်ရှင်တဲ့အရာတွေကိုပြောပြနေဒီလိုလှုပ်လို့ရတယ်ဆိုတော့ပြော့ပြတ်နော်လူငယ်တွေကိုလည်းရှစ်ဆောင်လမ်းပြလှုပ်ပြခဲ့ဒီလိုလှုပ်လို့ရတယ်နော်ဒီလိုလှုပ်လို့ရတယ်ဆိုတော့ပြော့ပြတ်ဒါကြောင့်ဒီနေ့ရေးကြည့်တာတော့လူတိုင်းလူတိုင်းအဲ့တော့အားလုံးပဲကျူးစာနော်အဲ့ပိန်းနဲ့ချိန်းကစရုပ်ဘောအတွက်အသက်လို့ဆရာမြင်ပါတယ်ဒါလေးဒါကြောင့်ကိုကိုကျွေးကြောစကလုံးလေးမှတ်ထားနော် I am hero not zero I will lick not follow ငါသည်ရင်းရဲ့တက်တည်ရှိတဲ့သူဖြစ်တယ်တုံညာသမားမဟုတ်ငါဒီဥဆောင်တဲ့သူဖြစ်တယ်ဘယ်တော့မှနောက်လိုက်မလို့အဲ့စကလုံးတတလုံးရေထဲမှာကျွေးကြ I am a hero not zero I will lead not follow နော်အဲ့စကလုံးရေထဲမှာလို့ကျွေးကြအချိန်ဖောင်းများစွာကျွေးကြဒါလေးကနေဆရာဥစွာလေးအားလုံးကိုအားပေးတယ်ဒါကြောင့်အဲ့လိုမျိုးသွားဖို့အတွက် okay millionaire ဖြစ်ဖို့အတွက်လို့ပြောရင်ကျတို့ဒီနေ့ဒီကနေစ1 million mission အခုဒီ point အရင်ရေးကြည့်ပါလေမှတ်ပါโอเคအဲ့တော့ဆရာအလုံးဖြစ်ရှင်တဲ့1 million mission ကိုရောက်ဖို့အတွက်အားလုံးအလဲမှာရှိတဲ့ကိန်းကဏ္ဍတွေကိုအရင်စိုက်ပါအရင်ရေးကြည့်ပါလေကြည့်မှတ်ပါအခုတိုင်းနေဆွဲထားပါအလဲမှာရှိတဲ့ကိန်းကဏ္ဍတွေကို management လုပ်ပါအားလုံးရေးမကြည့်ဘူးနော်အားလုံးဘယ်သူမှရေးမကြည့်ကိုကိုကိုအရင်မစိုက်နဲ့လက်နဲ့ဘယ်နဲ့ညာနဲ့ရှိတယ်လက်ခုပ်တီးတဲ့အချိန်မှာအတန်အရင်စိုက်ရကိုယ်နဲ့မီလီယနာကိုရှိတယ်။အာယုံဆက်ရမှာအလဲရကိန်းကနန်းများကိုလည်းမဟုတ်မီလီယနာကိုလည်းမဟုတ်အာယုံဆက်ရမှာအလဲရကိန်းကနန်းနေ။ Okay ဆရာတွက်ပြန်မြို့ပေါင်း10မြို့ဆရာတို့ business company ကမြန်မာနိုင်ငံနဲ့မြို့ပေါင်း10မြို့ရောက်တဲ့နေ့မီလီယနာကိုပြည့်တယ်။လူပေါင်း100လူပေါင်း100နဲ့ပူပေါင်းဆောင်ရွက်နိုင်တဲ့နေ့မီလီယနာကိုဖြစ်တယ်။နော်အဲ့ဒီ market ထဲမှာပဲ market ထဲမှာပဲဖောက်တယ်ပေါင်း900တော့မဟုတ် 9,000 3သိန်းလောက်နဲ့ဝင်ဆောင်ပေးမီလီယံနာဖြစ်ပြီဟုတ်ပြီနော်3သိန်းလောက်နဲ့ဟိုကဖြစ်မီလီယံနာဖြစ်တယ်ဆွေးလို့ကျင်တာအဲ့တော့ဆရုရဲ့လာပေါင်းများစွာမှ3နှစ်လောက်ပေါ့တတိမှန်းလောက်ကြိုးစား3နှစ်လောက်ကြိုးစားလိုက်အဲ့ဒီကိန်းကဏ္ဍနေပြည့်တဲ့အချိန်တည်းမီလီယံနာဖြစ်ပါတယ် 1 million ပြည့်ပါကိန်းကဏ္ဍကို management လုပ်အလဲအတန်ကို management လုပ်ရနော် 1 million mission ဖြစ်ရှင်ရင်အလဲကကိုကိုတိုင်းနဲ့အာယုံမပြူနဲ့ကိုရဲ့1 million goal ကလည်းရှိနေပြီဆက်ပြီးတော့အာယုံမပြူတော့နဲ့တိကျနေပြီသေးချာနေပြီထားလိုက်တော့
ကိုလည်းရေးမကြည့်တော့မီလီယနာကိုလည်းရေးမကြည့်အလဲမာရေးကြည့်တာခင်္ဂဏန်များဖြစ်ပါငါတို့ market 10ခုရအောင်ဘယ် strategy နဲ့သွားမလဲငါတို့လူပေါင်းများများနဲ့အဖွဲ့ဝင်တွေဘလိုမျိုးဖွဲ့စည်းပုံဖော်မလဲဖောက်တယ်ပေါင်းယာနဲ့ချီထောင်နဲ့ချီ900နဲ့9000ဖြစ်အောင်ဘလို strategy တွေနဲ့ဘလိုဝင်ဆောင်ပေးမလဲဘယ်နဲ့နှစ်လောက်စူးစမ်းမလဲအဲ့ဒါလေးဟုတ်ပြီနော်ဘယ်နဲ့နှစ်လောက်စူးစမ်းမလဲအဲ့ဒါကိုဆရာအဖြစ်လုပ်ပါပြီးရင်အခုဆရာတို့ဒီနေ့သင်မဲ့ဆရာအယွန်ဆိုင်အောင်အချက် 8x1 management ဆိုတာရှိတယ်နော်ရှစ်ခုတစ်ခုနီးလမ်းအဲ့ဒါဒီနေ့အယွန်ဆိုင်အဲ့ဒီအရာကိုအယွန်ဆိုင်နိုင်ပြီဆိုရင်အေကံမုတ်ရှပြောရပါမီလီယနာဖြစ်ပါလားလှုပ်အပ်ချက်ပြောပြမီလီယနာဖြစ်တယ်ဆိုတာကလူကမီလီယနာဖြစ်တော့ business ကမီလီယနာဖြစ်တာမှန်မယ်အရင်ရေးကြည့်တဲ့စကားနော်မီလီယနာဖြစ်ရှင် who want to millionaire မီလီယနာဖြစ်ရှင်ကိုယ့်ကိုအယွန်မဆိုင်အောင်business ကိုအယွန်ဆိုင်ရတယ်။ကျမသူ့ကိုသူတော်အယွန်မဆိုင်ဘူး။သူ့ရဲ့အလီဘာဘာအယွန်ဆိုင်ဆို။သူ့ဇနီးကပြောတယ်။ချင်းနဲ့အလီဘာဘာနဲ့တာအဲ့မှာအိမ်တော်ပြုတ်တော့အဲ့မှာပဲနေတော့လို့ပြောတယ်။နော်အဲ့လောက်ထိကိုလှုပ်တဲ့အလုပ်ကိုဆရုပ်ပြုစုပြောထောင်မှမီလီယနာဖြစ်တာ။ဆန်းဆင်းဘောမှာအခုချိန်ထိအမီးရဆိုင်ပဲ။အမီးရဆိုင်တစ်ပဲ။ဒီဖွယ်စည်းဆရာဖြစ်ရှင်တဲ့ဆန္ဒဖြစ်အောင်လုပ်ပေးခဲ့ဆရာလေးရေးမကြည့်ဘူးเนาะဆရာရေးမကြည့်ဘူးဘာကြောင့်ဆန်းပေါ်မှာရေးကြည့်ဆုံးလွတ်လပ်ရေး तू တေတာကြေတာတွေရေးမကြည့်ဘူး तू ဖြစ်ရှင်တဲ့လွတ်လပ်ရေးကိုလှုပ်သွားတယ်ဆရာတို့အာယွန်ဆိုင်အောင်မှာကိုမဟုတ်ဘူးမီလီယနာများမီလီယနာဖြစ်ရှင်ကိုယ့်ရဲ့ business ကိုကိုထပ်ပို့ရှေ့ရကိုထပ်ပို့အရှိန်ပေးရကိုထပ်ပို့ပြီးတော့ပြုစုပြုထောင်အောင်ကိုထပ်ပို့တန်ဖိုးထားအဲ့တော့မှမီလီယနာဖြစ်မှာကိုဒီပထမဖြစ်လို့ကတော့အဲ့ business က0ဖြစ်မှာရလာသည်များပတ်စံအလုံးကိုအိတ်ထဲကိုကောက်ခဲ့ကိုအကျိုးစီးပွားအတွက်သုံးမယ် no မင်းရကိုရဲ့ business ကိုကိုအရှင်ပေးပြီးတော့ထည့်ပေးရတိန်းတရာရလာရင်ကားမဝယ်နဲ့ business ထဲကိုထည့်လိုက်တိန်းတထောင်ရလာလဲအိမ်မဝယ်နဲ့ business ထဲကိုပြန်ထည့်လိုက်ဆရာဘောမှာအိမ်လည်းမရှိဘူးကားလည်းမရှိဘူးဒီ MES ဆိုင်ရအချမ်းသာဆုံးပြန်လုပ်ပေးထားအကောင်းဆုံးပွင့်နေတဲ့ပင်းတွေလုပ်ပေးတယ်အကောင်းဆုံးဆရာဆရာမကြီးတွေနဲ့ဒီเจ้าကြီးကိုဖဏိပေးထားဆိုလိုချင်တာ investor တွေအများကြီးနဲ့ဆရာဒီလုပ်ငန်းကြီးကိုပြုစုပြောင်းပေးထားဆရာဘောမှာဘာမှမရှိအဲ့တော့အဲ့ဒီလိုမျိုးလုံမှဆရုံအလုံးမီလန်နာဖြစ်မယ်။ပြောင်းဒီနေ့ကစပြီးတော့ business တစ်ခုကိုပြုစုပြုထောင်ဖို့ပါအယွန်ဆိုင်ပါ။လူတွေကအသီးပွင့်ကိုသိခံစားကြတယ်အပင်တွေမဆိုင်ကြဘူး။နော်။အပင်ကိုဆိုင်ရမှာနော်။အပင်ကြီးတွေဖြစ်အောင်လုပ်ရမှာနော်။တတော်ကြီးတွေတည်ထောင်ရမှာနော်။ကိုမော်ဘူးဥယျာဉ်ဦးမြ။ဥယျာဉ်မှုတွေကကိုကိုယ်တိုင်အေးမကြီးဘူး။အဲ့ဒီသူ့ရဲ့ပြုစုလိုက်တဲ့ဥယျာဉ်တွေသူ့ထက်ခံစားနေရ။ဥယျာဉ်မှုအေးမကြီးဘူး။ဥယျာဉ်မှုတွေအေးမကြီးဘူး။အဲ့ဒီလုပ်ငန်းအောင်မြင်လာပြီဆိုလို့ရှိရင်ဘသူကဒီဥယျင်ဆိုင်ခဲ့တယ်အဲ့ဒါလေးပဲယူတော့ကျန်တာတွေကအလုံးအလကားပဲ။ညောင်ဒီနေ့ရေးကြည့်တာတော့ဆရာတို့အားလုံးအားပေးချင်တာတော့ကိုယ့်ကိုယ်ကိုအာရုံမစိုက်ပါနဲ့။မီလီယနာဖြစ်ရှင်တဲ့အသူများကို business ကိုပါအာရုံစိုက်။နော်ဆိုလိုချင်တာ။ညောင်ဒီနေ့ကစပြီးတော့ okay ကိုယ့်ရဲ့ own business တစ်ခုကိုကိုယ့်အသက်ထက်တန်ဖိုးထားပြီးတော့ဖန်တီးမဲ့သူဘယ်နှယောက်ရှိတယ်ကျေးဇူးတွေလက်လေးထောင်။ကိုယ့်အသက်ထက်တန်ဖိုးထားပြီးတော့ကိုယ့်ရဲ့ business တစ်ခုကိုဖန်တီးမဲ့သူဘယ်နှယောက်ရှိတယ်ကျေးဇူးတွေလက်လေးထောင်။နော်ကိုယ့်အသက်ထက်ထောင်တန်ဖိုးထားရမယ်နော်ကိုယ့်ရဲ့ business ကိုကိုလုံနေတဲ့အဖွဲ့အစည်းတရက်ကိုအဲ့ဒီလောက်တန်ဖိုးထားမှအောင်မြင်မယ်နော်အားလုံးဖြစ်ပါစေကိုကအောင်မြင်တာမဟုတ်တော့မီလီယနာများကိုကမီလီယနာဖြစ်မှာမဟုတ်ကိုရဲ့လုပ်ငန်းမီလီယနာဖြစ်မှာကျေးဇူးတင်ပါတယ် business တစ်ခုမှာ 8-in-1 ဆိုတဲ့ management strategy ရှိတယ် 8-in-1 8-in-1 management strategy ရစရုပ်အားလုံးမှာ6ခုတစ်ခုစရုပ် business လို့ပြောရင်အဲ့ business ထဲမှာအပိုင်း6ခုခွဲထားတယ်ဥပမာလူလို့ပြောရင်ခေါင်းရှိတယ်လက်ရှိတယ်ရှရာရှိတယ်ဟုတ်ပြီနော်ဓာရီကိုဆရုပ်ခွဲသလိုပဲโอเคလက်ကလက်အလုပ်လုပ်တယ်ခမင်းစားမယ်လက်ကခေါင်းကဘာလုပ်မလဲစမ်းစားမယ်ငါဘာနဲ့စားမလဲခြေလောက်ကဘာလုပ်မလဲအဲ့ခမင်းစားမယ်နေရာကိုသွားတယ်ကိုဖြစ်ရှင်တဲ့နေရာတွေသွားတယ်โอเคဟုတ်ပြီနော်ဆရုပ်ရှင်တာအဲ့တော့ဘဝမှာလဲအဲ့ဒီလိုမျိုးအပိုင်းနေလူခန္ဓာကိုလို့ပြောပေးမယ်သူ့အစိတ်ပိုင်းနဲ့သူလုပ်တယ်လို့ပဲ business မှာသူ့အစိတ်ပိုင်းနဲ့သူလုပ်လုပ်တယ်အဲ့ဒါ6ခုတစ်ခုလို့ခေါ်တယ်မှတ်မယ်အရန်ရေးကြည့်တယ်6ခုစမှတ်မယ်တစ်ကမိမိရဲ့ mission အခုဆရာဒီနေ့စတင်လိုက်တဲ့ mission တော့ millionaire mission မှာဘာပါမလဲဆိုရင် millionaire mission နဲ့ညီမျှတဲ့မန်းလူပေါင်းဥပမာအနည်းဆုံး20ကနေလူပေါင်း50လောက်ထိအဲ့ဒီကုမ္ပဏီတစ်ခုတည်ဖွဲ့စည်းအဲထူထောင်ရမယ်အနည်းဆုံးလူ20ကနေ50လောက်ဖြစ်မှာ millionaire business တခုရောက်တယ်လူအင်အားမန်းပါဝါလို့ခေါ်တယ်ကိုယ့်ရဲ့ millionaire mission တခုပြည့်ချင်းနံပါတ်1ကမန်းပါဝါရှိရမန်းပါဝါမန်းပါဝါရှိပြီးရင် money investor ရင်းနှီးမြှုပ်နှံသူရှာရတယ်
ကိုနဲ့တွဲပြီးတော့လုပ်မယ် business partner တွေရှိတ်ဆက် money partner များ investor များရှိတ်ဆက်ပါเนาะအဲ့ဒီလိုမျိုးလုပ်ရင်အ ਨੇ ဆုံးတော့ millionaire business ဖြစ်ရှင်ရင်သိန်းတစ်ထောင်လောက်ဟုတ်ပြီเนาะအဲ့လိုစလုပ်နိုင်နေဆိုရင် millionaire ဖြစ်တယ်တနေ့နဲ့နေ့တွဲမှာဖြစ်တယ်လုပ်ငန်းတစ်ခုကအ ਨੇ ဆုံးတော့တနေ့နဲ့တွဲတယ်မှာ3-4စတော့တက်သွားတယ်ဒါနေရာမှာเนาะအဲ့ဒီအောက်ရော့နေတယ်အဲ့ဒီမှာတနေ့နဲ့လည်းဒီတိုင်းပဲအဲဆရာသိန်းတစ်ထောင်ကတစ်ထောင်ပဲနောက်နေလဲတစ်ထောင်ကတစ်ထောင်ပဲဆိုရင်တော့မဟုတ်ဆိုလို့ရှင်အဲ့ဒါဆိုရင်အဲ့ဒီလုပ်ငန်းကကိုတန်းကကိုတန်းပဲဆယ်တန်းလည်းမရဘူးတက်ကူလည်းမရဘူးเนาะအဲ့ဒါဆိုရင်တော့အခုဆရာပြောတဲ့အမှတ်နဲ့0ဖြစ်နေတယ်ကျနေတော့ money investor တွေ power တွေရှေ့ဆက်ရပါတယ်เนาะပြီးရင် material ထုတ်ကုန်တွေများများထုတ်လို့ရအောင်ထုတ်ကုန်တွေကျန်ခဲ့တဲ့နှစ်ကထုတ်တဲ့ထုတ်ကုန်တွေဒီနှစ်ထဲမှာထုတ်ကုန်ပမာဏပိုတိုးရငါတို့လုပ်ငန်းထုတ်ကုန်ဒီ3နှစ်တွင်းမှာထုတ်ခဲ့တဲ့ထုတ်ကုန်နဲ့အခု3နှစ်ကြော်လာတဲ့အခါမှာထုတ်တဲ့ထုတ်ကုန် material ထုတ်ကုန်များတယ်မတူပါဘူးအဲ့ဒီ material ရဲ့တန်ဖိုးတွေတည်တဲ့ပို့တက်ရပါတယ်အရင်တော့ထုတ်တဲ့ဆရာကြီးကျွန်တော်တို့သသိန်းနဲ့ထုတ်တယ်အခု3သိန်းဖြစ်ရသိန်း30တန်းအထိထုတ်နိုင်အောင်လုပ်ရ material တွေတန်ဖိုးတွေမြင့်တင်ရเนาะတန်ဖိုးတွေမြင့်တင်ရနောက်ဆုံးတစ်ခုကတော့အရေးကြီးတယ် market ကလည်းဆရာရန်ကုန်ကရန်ကုန်ပဲ3နှစ်ရှိပြီကျွန်တော်တို့9နှစ်ရှိပြီရန်ကုန်ပဲအဲ့ဒါဆို millionaire ဘယ်တော့မှမဖြစ်ဘူးmillionaire market ဒီ nation wide မှာရှိရတယ်နိုင်ငံလုံးမှာကိုယ် market ရှိရကိုယ့်ရဲ့ဈေးကွက်ရှိတယ်ကိုယ့်ရဲ့ market တွေဖြန့်ကျက်ထားဟုတ်ပြီနော်အ ਨੇ ဆုံး၄-၅မျိုးလောက်မှာတော့ကိုယ့်ရဲ့ company ကိုယ့်ရဲ့လုပ်ငန်းကွဲ distributor ရှိမှရဒါဆရာနှစ်ခုလုံးတွေ့အကြံပေးတယ် company ပိုင်ရှင်တွေအတွက်ကောအခု business အသက်ဆက်လုပ်မဲ့သူတွေအတွက်လည်းအကြံဉာဏ်ပဲပြီးရင်ခုနဆရာပြောတယ်အများ company မှာအကြီးအကဲတွေလှုပ်ရှင်တဲ့သူတွေကလည်းဒီအတိုင်းပဲလုပ်အောင်ဆရာပြောတဲ့အတိုင်းပဲလုပ် millionaire business ကြီးတွေသိန်းတောင်းနဲ့ရှိတဲ့လုပ်ငန်းကြီးတွေမှာအဲလီဒါတွေလှုပ်ရှင် director level တွေ CEO level တွေလှုပ်ရှင်အဲ့ဒီတိုင်းလို့ market ပြီးနောက်ဆုံးရေးကြည့်တာတော့ method အရင်ကောင်းတယ်စနစ်တွေရှိရနီးစနစ်တွေရှိရ millionaire business ဖြစ်ဖို့အတွက်ဥဆောင်တဲ့သူမပါတဲ့စနစ်တွေကိုရှာမှတ်ပေးထား SOP တွေလုပ်ငန်းခွဲတွေမှာကိုပါစရာမလိုနော်တိုင်းဒေသအခွဲတွေမှာပြင်ကိုဝင်ပါစရာမလိုသူ system နဲ့သူပေးထား system နဲ့franchise strategy တွေ distributor strategy တွေ system အရင် management မတိုက် management အရင်လောက်อ่ะအဲ့ဒီလိုလုပ်ပြီးတော့မှဒါကြောင့် KFC တွေကြည့်เนาะ Apple Store တွေကိုကြည့်အဲ့ဒါနဲ့သွားလာမတ်တပ်နဲ့ management လုပ် Alibaba Group တွေကိုကြည့်เนาะအဲ့ဒီလိုမျိုးမတ်တပ်နဲ့ management လုပ်လုပ်ပြီးရင်နောက် app နှလုံးကဘာလဲလို့ပြောရင်เนาะအဲ့ဒါတွေအားလုံးကိုအကြံပေးတဲ့အခုလို့ခဏဥစ္စာ mentor တွေကိုမှရှိရကိုဘေးမှာ mentor တွေဝင်ရထားโอเคငါဂျင်းနဲ့ချက်ထဲရောက်လာပြီငါရဲ့မန်တာမီလီယနာမန်တာဘယ်သူရှိလဲငါသူ့ကိုအကြံဉာဏ်ပေးမယ်သူ့အတွေ့အကြုံတွေငါအကြံဉာဏ်ယူပါမန်တာတွေရှိရမယ်เนาะစာအုပ်တွေရှိရမယ်ဥပမာ business စာအုပ်ကောင်းတွေကိုကင်ထားရမယ်เนาะ business စာအုပ်ကောင်းတွေကင်ထားရမယ်ဆိုလို့ကျင်တာအဲ့လိုမန်တာတွေစာအုပ်ကလည်းကိုယ့်ရဲ့ပညာရှင်ပဲဥပမာဆရာဆင့်ကိုဘွားတည်ဆရာအကြံမပေးနိုင်ဘူးဒီစာအုပ်ကိုထုတ်ဝေပေးထားတယ်ဒီထဲမှာအကုန်ပေးထားเนาะဥပမာ share ခေါ်မယ်ဘယ်လိုခေါ်အကုန်ပေးထားဥပမာအဲ့တော့အဲ့လိုမန်တာဆိုတာစာအုပ်ဖြစ်နိုင်တယ်တဲ့လူပုဂ္ဂိုလ်လည်းဖြစ်နိုင်တယ်အဲ့လိုမန်တာတွေရှိရတယ်เนาะနောက်ဆုံးတစ်ခုကတော့ရေးကြည့်တဲ့အခါဆရာအားလုံးရဲ့ modelization ခင်မီဆိုတာစီမံခံခွင့်ရပါတယ်အခုမြန်မာနိုင်ငံမှာဒုက္ခအကုန်ရောက်ကြတယ်ဆရာတို့လည်းဒုက္ခရောက်ဒါပေမဲ့အခုလိုမျိုးဆရာပြန်ပြီးတော့အားလုံးရဲ့ public ရှေ့ကိုပြန်ရောက်လာဆရာက modelization ပဲခက်တဲ့ပုံစံနဲ့ management ပြန်လုပ်ခက်တဲ့စီမံခံခွဲတဲ့ပုံစံ modelization management modelize management ဆိုတာလောက်ရအောင် okay ဒီရှစ်ခုတော့အမနေတော့ရှိတယ် modelize management ပြန်မလုပ်နိုင်သွားပြီအဲ့ဒီ business ဒီတနေ့နဲ့တော့ millionaire ဖြစ်မယ်ပြန်ကြမှာเนาะလူတွေကို modelize ပြန်လုပ်ရတယ် money investment လုပ်တဲ့ပုံစံ modelize ပြန်လုပ်ရတယ် material တွေကိုစမ်းသစ်တီထွင်ပြီးတော့ပြန်လုပ်ရတယ် market တွေကို check ပြန်လုပ်ရတယ် method စနစ်တွေကိုပုံစံပြန်ပြောင်းရတယ် mission တွေကိုပြန်ပြီးတော့ပုံစံပြန်ဖော်ရတယ်အကြံဉာဏ်ပေးတဲ့သူတွေစသည်ဖြင့် model line အကုန်လုံးကိုစသည်တည်ထွင် new normal management လုပ်ပါအဲ့ဒါမှလုပ်ငန်းတည်အောင်မြင်တယ်လို့ခေါ်တယ်เนาะအဲ့ဒါမှလုပ်ငန်းတည်အောင်မြင် okay အဲ့တော့အောင်မြင်တဲ့လုပ်ငန်းစုဖြစ်ရင်စတို့တစ်ခုအမှတ်ဆက်မှတ်ပေးကြည့်ဥပမာလူနဲ့ပတ်သက်ပြီးတော့ဆက်မှတ်ရည်မှန်းချက်နဲ့ပတ်သက်ပြီးတော့ဆက်မှတ်เนาะငွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ငွေကြေးကိန်းဂဏန်းနဲ့ကိုယ်ဘယ်လောက် management လုပ်နိုင်နေသလဲဆက်မှတ်အဲ့လိုဆက်မှတ်ပေးလို့အမှတ်60ရနေအမှတ်80အထိရှိတဲ့အဖွဲ့အစည်းကိုအောင်မြင်တဲ့ business လို့ဆရာသုံးတယ်။ဒါဆရာအကြံပေးရင်အဲ့ဒီကိန်းဂဏန်းနဲ့အကြံပေးမှာ။နော်ဆရာအခုအကြံဉာဏ်လာယူရင်ဒါဆရာကြူပြောပါရတယ်။ business တွေဒီမေးခွင့်ရင်မေးမယ်။ကဲဟုတ်ပြီ။ဟို CEO သ
တော့မဟုတ်ဥမာဥက္ခရာကြီးပေါ့ခမ ्या ကုမ္ပဏီရဲ့အခြေအနေကိုကျွန်တော်အရင်ပြောပြအမှတ်ဘယ်လောက်ရှိလဲယူသသပြောပြဒါမှကျွန်တော်တို့ကဆရာဝန်တွေလိုပဲစိတ်ကုပြီးတော့ဘယ်ဘိုင်းကိုကျွန်တော်ကုပြီးလို့ရတော့မဟုတ်အဲ့ဒီလုပ်ငန်း40ရာနေ60လောက်ပဲရှိတယ်ဆရာကြီးတစ်ကနေဆံဖတ်ဖို့ပေးကြည့်တယ်အမှတ်တွေနေနေတယ်40ရာနေ60ကြာပဲရှိနေတယ်ဆိုတော့ဧကံမုတ်ရှာပြင်မှရနော်ဧကံမုတ်ရှာပြင်မှရမယ်နောက်ဆုံးကတော့20ရာနေ40လောက်ရှိတဲ့business ဖြစ်နေတယ်ဆိုရင်တော့အန္တရာယ်များပြီမကြခင်ညင်လဲတော့မဖြစ်မနေပြုတ်ပြင်မရ20ရာနေ40ဖြစ်နေတဲ့ business များเนาะဥပမာဆရာမန်းနေရာလဲပျက်စီးနေပြီမန်းနေရာလဲခုကာလမှာလုံးဝညင်နေပြီးတော့သွားနေပြီ market ကလဲကျွန်တော်မှာ market အင်အားထိုးပေါက်ထားတဲ့အရာတွေကလဲခုကာလမှာ market တွေကလုံးဝ strong မဖြစ်တော့ဘူးဆိုရင်သွားပြီ20လောက်ဖြစ်ပြီဆိုရင်တော့20ရာနေ40လောက်အမှတ်ထဲရောက်နေပြီဆိုရင်တော့စောင်းမွေးကြတယ်လို့ကြပါလိမ့်ဒါကြောင့်ဆရာတော့ဒီနေ့အားလုံးပဲ business leader ကြီးများကိုဂရုမစိုက်ပါနဲ့မိမိ business ကိုအမြဲတမ်းเนาะဆေးဆက်တယ်လို့ medical ဆက်ကတ်ဆက်နေတယ်လို့အခုဆရာအကြံဉာဏ်ပြောတဲ့ 8M ဆက်ကတ်အမြဲတမ်းလုပ်ပါအဲ့ဒီဆက်ကတ်မလုပ်ဖဲနဲ့ millionaire business အထိကိုဘယ်လို့မှသွားလို့မရเนาะဘယ်လို့မှသွားလို့မရတကယ်ဒီနေ့ရေးကြည့်တာတော့အဲ့တော့အားလုံးပဲ 8-in-1 management လို့ပြောရင်ဆရာတော့အခုပြောတဲ့ပုံစံနဲ့အမှတ်ပေးပါအမှတ်ပေးပြီးတော့မှဆရာအဲ့ဒီလုပ်ငန်းကိုအကြံပေးပါဒါဆိုရင်တော့ကျွန်တော်ဘယ်ပိုင်းပြင်ပေးမယ်ဘယ်လို marketing strategy ကျွန်တော်ရှာပေးမယ်ဘယ်လိုမျိုး money investment decision တွေကျွန်တော်လုပ်ပေးမယ်เนาะပတ်စံပို့ပြီးတော့လက်ပတ်စေတဲ့ cash flow model တွေကျွန်တော်လုပ်ပေးမယ်ဝန်ထမ်းတွေကိုကျွန်တော်ဘယ်လိုလုပ်ပေးမယ်ဒါဆရာအကြံပေးရင်အပိုင်း3-4ပိုင်းထားမှာပို့တော့မဟုတ်ဆရာစနစ်ချပေးတယ် SOP ဒါလေးပဲဆရာလုပ်ပေးနိုင်တာဒါအဲ့တော့ဒီနေ့ဆရာအကြံပေးချင်တာအခုဒီ guideline ဒီဆရာအကြံပေးရင်3နဲ့ format ဖြစ်ပါတယ်เนาะတမ်းမှုကြည့်ပါလေအဲ့ဒါကိုဆက်လို့အဖြစ်ယူထားပါเนาะအဲဆရာဘာကြောင့်လဲဆိုတော့ကိုယ့်ရဲ့ seminar ပေးရတဲ့တွေရစေချင်တယ်တတ်နိုင်သမျှလူတိုင်းလူတိုင်းပေါ့ဒီကာလမှာမြန်မာနိုင်ငံမှာဒုက္ခရောက်နေတဲ့အချိန်ကာလမှာဆရာမှလည်းအကြံဉာဏ်ရှိနေတယ်မြန်မာနိုင်ငံအတွက်အကျိုးရှိမယ်ဆိုရင်ဆရာပေးလိုက်တယ်ဒါဘုကျောင်းဆန်မွေးနေ့နော်ဘုကျုပ်ကိုကျေးဇူးအများကြီးအများကြီးရှိလို့ဆရာပေးခြင်းနဲ့ဆန္ဒနဲ့ဒါဒီနေ့လုပ်ပေးတာနော်ဒါလေးဆရာလေးစားဆိုအကြံပေးတယ်အဲ့တော့ 8-in-1 management ဒါလေးလုပ် 8-in-1 management ဒါလေးလုပ်နော်အဲ့တော့ကို့မှတ်ကိုပေးနော်ယူသားချက်ဆရာကိုပြန်လုပ်နေတယ်ကို့ဖွဲ့စည်းမှလည်းကို့လုပ်တယ်ကို့ဖွဲ့စည်းလည်းကို့ကူရတာပဲနော်ဆရာယူသားပြောပြမယ်ဆရာလည်းပါလဲမသေးတဲ့စေးသမားမှမဟုတ်တာပဲโยคะมาဖြစ်ဖူးတဲ့သမားတော်ရဲ့လို့မရှိဘူးเนาะမမဘူးရဲ့ရှင်နေရတော့မရှိဘူးအကြံပေးတွေလည်းကိုယ့်ဖွဲ့စည်းတော့ကိုယ်အကြံပေးနေရတာဒါနေရမှာเนาะအကြံပေးတွေကလည်းကိုယ့်ဖွဲ့စည်းတော့ကိုယ်အကြံပေးရတာပဲเนาะဆရာလည်းပဲယောဂါတော့ဖြစ်နိုင်တာပဲကိုယ့်ဖွဲ့စည်းမှာဒါဖြစ်ပေမဲ့ကုရမှာပဲဖြစ်ပေမဲ့ကုရမှာပဲဒါဆိုတော့လူတိုင်းဖြစ်ရင်ကိုယ်လည်းဖြစ်မှာပဲနေရမှာပဲနေရမှာပဲเนาะဒါကတော့ဆိုတော့အဖြစ်အဲကြောင့် 8-in-1 management နဲ့ဆိုတော့အဖြစ်ဒါလေးကိုပြုပြင်ပါဒါလေးဆိုတော့အဖြစ်သွားโอเคအဲ့တော့ဒါလေးမှတ်မယ်ဒါနှစ်ဏီကောင်းချုပ်တော့ပါပြီဒီနေ့ဒါကြောင့် 8management media เนาะဒီနေ့အားလုံးအဲ့တော့ဆရာအနေနဲ့အခုအကြံပေးချင်တာနံပါတ်1ကတော့ role model ရှာဖို့เนาะ role model ရှာဖို့2ကတော့အခုဒီနေ့ mission ကိုသွားမယ်ဆိုရင် business plan 1 million business အခုတည်းကဆွဲပါမဆွဲတဲ့ရင်ဆရာအသင်တန်းတွေပေးထားတာရှိပါတယ်ဆရာစာအုပ်တွေထဲမှာဖော်ပြထားတာရှိပါဆရာလည်းအချိန်တော့အရင်မပေးနိုင်ဘူးတော်တော်လည်းနီလမ်းမျိုးစုံနဲ့တော့အခုလို့ပေးတယ်အကြံဉာဏ်မာဖွဲ့စည်းပုံနဲ့ပတ်သက်ပြီးတော့เนาะဆရာဒီထဲမှာရေးပေးထားတယ်အော့ချက်ဘယ်လိုဆွဲရတယ်လဲဖွဲ့စည်းပုံ level 3ဆင်ဘယ်လိုလုပ်ရတယ်လဲ money share format တွေ ESPN system တွေရေးပေးထားတယ်ဘယ်လိုလုပ်ရတယ်လဲ material ရဲ့ total quality management နဲ့အရေးအသွေးကိုဘယ်လိုထိန်းမလဲ supplier တွေနဲ့ဘယ်လိုမျိုး contact လုပ်ထားမလဲ market ကို distributor တွေ franchiser strategy တွေအများကြီးရှိတယ်ဒီထဲမှာ distribution contract ပါတယ်เนาะဆရာကြံဉာဏ်ပေးထားတယ်ဘယ်လိုရှာဘလိုမျိုးတွေကိုပေးအကုန်ပါမတ်သက် ISO နီလန်းနေ 7F framework ကဘာမှာနာမည်ကြီးတဲ့မဟာဗျူဟာတွေဆရာရေးပြထားတယ်ဆရာစောက်တွေထဲမှာနောက်ဆုံးတော့ modernize ERP software system မျိုးတွေ PSD နိုင်ငံရေးကိုကြည့်ထားနိုင်ငံရေးကိုကြည့်ပြီးတော့မှအလုပ်လုပ် modernize လုပ်ရှင်နိုင်ငံရေးကိုကြည့်စီးပွားရေးကိုကြည့်လူတွေပြောင်းလဲသွားတဲ့ modernize ကိုကြည့်အခုခေတ်ပေါ်လာတဲ့နေပညာကိုပေါင်းပြီးတော့တော့အဲ့တော့ modernization နောက်ဆုံးအအဲ့ဒီ AM နဲ့အားလုံးကိုပေါင်းလိုက်ရင် 8M management လို့ခေါ်ပါတယ်အခုဆရာဒီမွေးလာမှာဆရာအစ်စ်ထပ်ထုတ်ပေးပါ modelize sponsor နဲ့အစ်စ်ပြန်ထုတ်ပေးဖို့နော်အဲ့တော့ဒါလေးကိုဆရာဒါအားလုံးကိုဒါအကြံပေးပါနော် 1 million business strategy ပဲ okay အဲ့ဒီ strategy သွားဖို့အတွက်နောက်နှုတ်ဆက်လေးမှတ်မယ်အားလုံးပဲနောက်နှုတ်ဆက်လေးမှတ်မယ် okay ဒါလေးမှတ်နော် 8M management ကိုသွားတဲ့အခါမှာ 80-20 rules of management အရာတခုတည်းကိုအချိန်ပေးပြီးတော့လုပ်တဲ့သူတွေ20ပဲကျုတ်လိုက်ရတယ်ဆိုတဲ့သဘောကမန္တာပဲရှာနေတယ်အိုးတင်တန်းတွေပဲလိုက်တက်မယ်
ာဘသူအတင်းနဲ့တက်လိုက်စာအုပ်တွေပဲဖတ်နေတခုတည်းကို80ရာတော့အချိန်ပေးလုပ်တဲ့သူကလူတွေကိုလည်းမစီမံပြဘူးပတ်စံကိုလည်းပဲပြန်မဆွဲပြဘူးမားကတ်ကိုသွားဖို့ကလည်းလက်တွေ့မဖြစ်ဘူးစနစ်တွေကိုလည်းပြန်မချအောင်ဖြစ်လက်တွေ့ပိုင်းအားနည်းနေတယ်အသိပညာပိုင်းပဲ80လောက်ဖြစ်နေအဲ့ဒီ business ကကြာနော်အဲ့ဒီ business ကအောင်မြင်မှုက20ပဲဆရာလည်းညမ်းလို့မဟုတ်ကိုယ့်ရဲ့ management အားနည်းလို့ okay mission mission ရတော့ကောင်းတယ်ဆရာ business plan mission ရည်မှန်းချက်တွေပဲရှာရေးနေတာ business plan မို့တဲ့နော် business plan မျိုးစုံတက် business plan မျိုးစုံနဲ့ဆွဲခဏခဏပြောင်းလိုက် business plan နေအဲ့လိုမျိုးအဲ့ပုံမှာပဲ80ရအောင်အချိန်ပေး20ပဲအောင်မြင်မှုရလူတွေကိုပဲတနေ့တနေ့ကိုယ်ဝန်ထမ်းတွေကိုပဲအချိန်ပေးနေတယ်ကိုယ့်အဖွဲ့ကိုပဲအချိန်ပေးနေတယ်ဆိုရင်အဲ့လူသည်20ပဲအောင်မြင်မယ်မီလီယံတော့မဖြစ်နိုင်နော်တနေ့တနေ့ပတ်စံနေနဲ့ခေါင်းကိုပူနေတယ်ဒီပတ်စံကိုပဲအာရုံစိုက်နေတယ်မန်တာတွေနဲ့လည်းမတွေ့ဘူး business plan ကိုလည်းမဆွဲထားဘူးပတ်စံပဲအာယုံဆိုင်ပြီးတော့ပတ်စံထဲမှာပဲနှိပ်ပြီးတော့80ခန်းတော့ကနှိပ်နေတယ်ဆိုရင်လည်းမဖြစ်ဘူး material တွေနဲ့ခေါင်းကိုပူပြီးတော့ဒီမှာ material တွေပစ္စည်းတွေ store တွေလုပ်နေရတာ ਨੇ နောက်80ခန်းတော့အချိန်ပေးနေတယ်ဆိုလည်းမဖြစ်ဘူး market marketing ပဲအာယုံဆိုင်နေတယ် marketing ဟုတ်ပြီနော်ဆိုလိုချင်တဲ့အတွက်က market ကြီးပဲဆိုတော့အကြောညာတွေအများကြီးလုပ်ပြီးတော့ကိုယ်ဝန်ထမ်းတွေကိုဝန်ဆောင်မှုမမြင့်ထားမယူနောက်ဆိုလိုချင်တာကိုယ်လိုအပ်ချက်တွေမပြုတ်ပြင်းဘူးဆိုရင်လည်းမဖြစ်ဘူး market ကိုပဲကြည့်ပြီးတော့ခုကာလမှာ80 oh market ကတော့ကျနေတယ်ကျနေတယ်market ကိုပဲ80ရန်လုံးကြည့်နေကျန်တာတွေမပြင်ပြလိုက်ကြနေတာကဒါလက်ခံပါအဲ့တော့လုံနိုင်တဲ့20ဝက်အာယုံဆိုင်ပြီးတာနဲ့ကိုကျန်တဲ့အရာတွေနဲ့ပေါင်းပြီးတော့အာယုံဆိုင်လိုက်ဖြစ်နိုင်တဲ့အရာတွေအများကြီးပဲဆရာယုံကြည်တယ်မတ်သက်နီးစနစ်ပိုင်းနဲ့ပတ်သက်ပြီးတော့ကိုတရှိဝမရှိဘူးမီယိုဖလာသွားနေတဲ့အဖွဲ့အစည်းတွေအများကြီးပဲနော်20လေးလောက်တော့ပြန်ပြင်ကြလုပ်ငန်းရှင်တွေမရှိဘဲနဲ့လက်ပတ်နေရအဖွဲ့အစည်းများဆရာလည်းကိုမပါခြင်းတော့ဘူးဒါယူသားပြောင်း MBS ဆိုင်ကနေလုံးဝဘလို့ထွက်လို့ရမလဲပဲစဉ်းစားကိုကအကြံပေးလေ MBS ဆိုင်မှာတနေ့နဲ့နေတယ်ထွက်လို့မရဆရာသိညာလို့ပဲဟုတ်ပြီနော်အဲ့တော့မတ်သက်စနေပိုင်းကိုလေကိုအနီးကိုဟန်နဲ့ဘယ်စနစ်တွေနဲ့ဘယ် SOP department SOP တွေနဲ့အလုပ်လုပ်ပြီးတော့လုပ်ငန်းတွေလက်ပတ်နေပါစေ reporting system တွေ SOP system တွေအဲ့ဒီမတ်သက်တွေကိုလေ management လုပ်အောင်မှာဖြစ်ပါတယ်နောက်ဆုံးတော့ model line အခုလိုခက်သစ်နေပညာအခုလို zone တွေနဲ့ meeting management တွေလုပ်မယ်နော် YouTube တွေ Facebook တွေနှိပညာတွေနဲ့ဖုန်းဆေးတွေလုပ်မယ်အများကြီးပဲလုပ်လို့ရ Modelize ဝန်ထမ်းတွေ management လုပ်တဲ့ပုံစံတွေပြောင်းအောင် manager တွေ gateway တွေပြောင်းအောင်ရနော် mentor တွေသွားမတွေ့နိုင်တော့အခုလိုတွေ့တဲ့နေလန်းတွေပြောင်းအောင်ရ market ကိုသွားတဲ့ strategy တွေ online marketing strategy တွေပြောင်းအောင်ရဒီလိုဆိုတော့မပြောင်းလဲနိုင်လို့မရဒါကြောင့်ဆရာတော့ဒီနေ့အနှစ်ချုပ်ပြောချင်တာကဒါလေးပဲအဲ့ဒါကိုဆိုတော့အားလုံးဒီကာလမှာပြန်လုပ်နိုင်ဆရာအိမ်ကမဟုတ်ရှာနော်ပြောရတဲ့အားလုံးပဲနော်အားလုံးယုံနေမလားမေးကြည့်မယ်နော်အခုဆရာပြောတဲ့အတိုင်းသာလုပ်ရင်မီလီယံနာဘစ်စနက်ဖြစ်မယ်လို့ယုံကြည်တဲ့သူဘယ်နှယောက်ရှိတယ်ကျေးဇူးလေး4000နော်အခုဆရာပြောတဲ့အတိုင်းလုပ်မယ်ဆိုရင်မီလီယံနာဘစ်စနက်20ပဲအာယုံဆိုင်နော်ဆရာ20ပဲအာယုံဆိုင်20ပဲအာယုံဆိုင်ကျေးဇူးတင်ပါတယ်နော်ကျေးဇူးတင်ပါတယ်โอเคအဲ့တော့ရေးကြည့်တာတော့ဒီနေ့အားလုံးကျေးဇူးတင်ပါတယ်အဲ့ဒါလေးပဲအာယုံဆိုင်အာယုံဆိုင်ဂုံယူတယ်ဂုံယူတယ်အဲ့ဒီ20ပဲဆရာပြန်အာယုံဆိုင်နော်အလုံးစုံတော့အာယုံမဆိုင်နဲ့တင်အားမပေးဘူးအဲ့ဒါ management ညံ့နေတယ်ဟာဆရာကြီးကျွန်တော်တို့ကတော့ဥမာဝန်ထမ်းတွေကိုပဲအချိန်ပေးမိနေတယ်အဲ့ဒါဆိုရင်တော့ညံ့ရတယ်ပြင်20ပဲအာယုံဆိုင်ပြင်နောက်တစ်ခုအာယုံဆိုင်ဒီလိုနဲ့ဆရာကများပြေးရမှာများပြေးရမှာခစ်ဒါကြောင့်ဒီနေ့အရေးကြီးတာတော့အနှစ်ချုပ်အဖြစ်ဆိုရင်အဲ့ဒါလေးနဲ့ဆရာဒီနေ့အားလုံးကိုလေးစားစွာအကြံပြုပါတယ်ဒါကြောင့်နောက်ဆုံးပိတ်အနေနဲ့ကတော့အားလုံးတန်ဋိဌာန်ရှာမယ်အားလုံးတန်ဋိဌာန်ရှာနော်ဆိုလိုချင်တာဒါလေးကိုအရင်ရေးပါ I create my life I am leader I am powerful man money market ငါစေးကွက်ထဲမှာငါငွေကြီးတွေနဲ့ပတ်သက်ပြီးငါလူသားတွေပေါ်မှာငါသည်စွမ်းအားကြီးမားစွာဥဆောင်နေတူတူဖြစ်ရမယ် Yes I can do it ဆရာတို့ပုံကမျိုးတော့လုပ်နိုင် You can do it လုပ်နိုင်ရမယ်ငါတို့လုပ်နိုင်ရမယ်ဝန်ထမ်းတွေကို You can do it ပြင်အားပေးရမယ် I can change ငါတို့ဒီပြောင်းလဲနိုင်တယ် Zero to hero life ဖြစ်အောင်လုပ်ပြ I believe myself ငါကိုယ်တိုင်ယုံကြည်တာတော့ I am master ငါသည်ကြီးမြတ်တော့အရှင်သခင်ခေါင်းဆောင်ဖြစ်တယ် Yes အဲ့ဒါကိုကြွေးကြော်အဲ့ဒါကိုကြွေးကြော်နော် I create my life ဟုတ်ပြီနော်ကြွေးကြော်နော်ဂျင်းထဲမှာ way power တွေတိတ်မောင်းတောင်းနေရှိဖြစ်နေမှာရဒါမှအလုပ်တွေကိုယုံကြည်နဲ့လုပ်နိုင်မယ်အဲ့ဒီယုံကြည်ချက်စပြောက်တဲ့ way power 0ဖြစ်တဲ့နေ့ what power 0ဖြစ်တဲ့နေ့ wind power 0ဖြစ်တဲ့နေ့ way power ကိုအချိန်မောင်းများစွာမြင့်တဲ့နေ့နီးလောက်ကိုတောင်းအောင်မီလီယံနာဖြစ်ရှင်1 million mission အဲ့ဒါနဲ့ပြည့်မှာရနော် 1 million mission ကိုနောက်ကွယ်ရနေမှာ motivation တွေညံ့ညပေးရနော်နောက်ပြန်ရနေ motivation တွေများများပေးရမယ်ဆိုတော့ဒါလေးတွေကိုဖြစ်နိုင်တတ်နိုင်များရွတ်နောက်တစ်ခုကဆရာလိုအပ်ချက်လေးတခုပြောပြမယ်နော်ကို motivation ပေးခြင်းနော်ကိုရဲ့ဖုန်းနေမှာနော်
ကိုယ့်ရဲ့ဖုန်းနေမှာဖုန်းနေမှာကြည့်စီเนาะကိုယ့်ရဲ့ဖုန်းနေမှာဖြစ်စီကိုယ့်ရဲ့ဖုန်းနေမှာဖြစ်စီဆရာဖုန်းမှာဆိုရင်ဒီမှာငွေကြေးတွေနဲ့เนาะဆရာဖြစ်ရှင်တဲ့အရာတွေရေးထားတယ်ဆရာရဲ့ဖုန်းမှာဆရာဘယ်တော့ဘာဖြစ်မယ်ဆိုတဲ့ဟာတွေအများနဲ့ကတ်ထားတယ်เนาะဘယ်တော့ဖြစ်ရမယ်ဆိုတဲ့အရာတွေအများနဲ့ကတ်ထားတယ်ဆရာပတ်ဝန်းကျင်မှာငွေကြေးနဲ့ပတ်သက်တဲ့အရာတွေငွေကြေးနဲ့ပတ်သက်ပြီးတော့အရာတွေအများနဲ့ထားတယ်ငွေကြေးနဲ့ပတ်သက်ပြီးတော့ငွေကြေးတွေနဲ့ပတ်သက်ပြီးတော့အရာတွေအများနဲ့ထားတယ်အဲ့ဒီလိုဝေပါဝါတွေညှင့်ရနော်ဝေပါဝါတွေညှင့်မှရအရှိမကိုဒီညှင့်မှလောက်ရမယ်လောက်ရန်ကြံသေးတဲ့အရာတွေကိုရေးပြီးတော့ကတ်ထားငါဘာလောက်အောင်မယ်ဘာလောက်အောင်မယ်ဘာလောက်အောင်မမေ့ရအဲ့ဒီလိုမျိုးဝေပါဝါတွေကအချိန်ပေါင်းများစွာခေါင်းထဲမှာလေအလုတ်လုံနေမှရစိတ်ထဲမှာအလုတ်လုံနေမှရအဲ့ဒီလိုအလုတ်မလုံရင် 1 million mission ကိုမရဆရာပြောရတာ1 million mission ကိုမပြည့်နော်တရားဒီနေ့ဆရာတော့ပြောချင်တာတော့1 million mission ပြည့်ဖို့အတွက်ဆိုရင်အဲ့ဒါလေးလိုပါတယ်တရားဒီနေ့အရေးကြီးတာတော့အားလုံးဆရာနဲ့အတူကြွေးကြော်ပါအားလုံး ready ဖြစ်တယ်ဆိုရင်ဆရာနဲ့အတူအားလုံးကြွေးကြော်ပါ I am millionaire ကြွေးကြော် I am millionaire I am millionaire I am master of my life I am master of my life I am money master I am money master I must. Yes, I can do it. အဲ့ဒါလေးကိုယ့်အနေနဲ့ကိုအိမ်မှာကြွေးကြော်ပြီးတော့ millionaire ဝေပါဝါဖြစ်အောင်အရင်ဆုံးလုပ်ကြပါ